東へ行く島だったね。片手宮地に行くけどね。その、そのね、行くよりちょっとジャンザーで行く場所にね。あれ、ジャンザーならちょっと、やん、自然的にジャンザーで行くまで。サナナサナトキまで。トラピアリン、ナイトリンジュドン、アディシエムカヤ、セナナジャサヤヤナイナポエシドン、タイアドニナド、ナンディアドン、ナウニブアキビ、ナマド、ボドナ、ディアナンテナイクソドン、ケイエイミイナモド、ジャンケド、シャトワヤドレ、ビアディアドン、ジャパン、ジャムダ、プロディ、ジャノネット、シドン、ディキビ、ランダンドネット、アウェドリ、ジャノブ、ジャンダセバイ。ジャノビアンドロシマ、ジャノブズ、ウェブ、キドンビ、ジャノブダム、シネット、ディドンビ、ジャノブ、パラディ、シャンディエ、シバイ。ゲセゼ、ジャノディ、ジーズ、ニキナ、ブタド、カニャサイ、タウラ、ダイ、イドマン、シネ、ニア、アレミ。ジェズミダーシェンパピア、グレイチングルトゥー、ケチモネマリ。ニコラシェンピアヤシドマン、マンダロトゥルトゥバランチャパピ。トゥーピンパピア、ニネ、デタテニアチン、グロシェンピアヤシドシマン。ユケゴタ、サモネミグリルトゥリエツニマンアネヨゲテニミアン。ဒီလက်ထပ်တင်များချင်းနေမှာဘုရားရှင်ဘုရားသာသူဒီကောင်းတဲ့အမင်းမျိုးပြန်လေးပြီးတော့ခေါ်ဆောင်လာနိုင်ရတဲ့ခွင့်သူတို့ဒီနေ့ကိုရရဲ့မြတ်ကိုထဲသို့ဒူးဒူဘာခရစ်တော်ရဲ့အွေတော်မှာဖြင့်ဆက်လက်ပြီးတော့ဝင်နိုင်ရတဲ့အတွက်ဘုရားကိုကြည်စုခြင်းမိတာရရှင်ဖတ်ပြဒီနေ့ဒီကောင်းတဲ့အမင်းမျိုးကိုသာရီရှိဘုရားရဲ့နာမနဲ့ကောင်းချီးပေးပါသည်သူတို့ဒီနဘူနသာဟုတ်ပါတခုတသားလက်ဖြစ်ပါသည်အဘေကြောင့်ဆိုတော့ဒီနေ့ခရစ်တော်ဖရာရှင်ဒီတာသမီးနဲ့ရောက်ရဲ့အသက်တာမှာလင်မယားအနေနဲ့ကိုရောရှင်ဖရာသည်သူတို့ကိုကောင်းချီးပေးခဲ့ပါသည်သူတို့ကိုချီးမြှောက်ခဲ့ပါသည်သူတို့ကိုကိုရောရှင်ဖရာတကယ်ပဲဘုန်းတော်ချီးရှာခဲ့ပါသည်ဒီလောကကြီးထဲမှာကိုရောဘုန်းကိုရောရှင်ဖရာရဲ့အနေနဲ့ကိုရောရှင်ဖရာရဲ့အသက်ပေအနေနဲ့ဒီသားဒီတမင်းရဲ့ကိုရရှင်ဖျားအိမ်တော်အနေနဲ့ကိုရရှင်ဖျားထပ်ထားတဲ့အတွက်ကိုရောကိုယေရှုတင်ပါပြီဒီနေ့ကြောင့်များလားဆိုတော့လောကမှာရှိတဲ့အိမ်တော်တွေကိုရရှင်ဖျားဒီသားနဲ့တမင်းအိမ်တော်အားဖြင့်ကောင်းခြင်းဖြစ်ပါလိမ့်အကြောင်းနဲ့ဟောကိုရောရဲ့အလေးကိုရောရဲ့ဘုန်းကိုကိုရရှင်ဖျားဒီသားနဲ့တမင်းရဲ့အားဖြင့်ဒီအိမ်တော်အားဖြင့်ကိုရရှင်ဖျားဘုရားရဲ့အတွက်ကိုရရှင်ဖျားဒီသားနဲ့တမင်းကိုကိုရောကောင်းခြင်းပေးထားတဲ့အတွက်ကိုရောကိုယေရှုပါပြတဲ့တင်ပြောင်းခဲ့ဒီဖြစ်တဲ့ကြာခဲ့တဲ့အားလုံးကိုလေသူရဲ့အသက်တာအားလုံးကိုပရောရှင်ဘုရားရဲ့အထက်မှာပဲဖန်ပြန်ပြီးတော့အပ်တဲ့ခါမှာပရောရှင်ဘုရားကောင်းကြီးပေးသနာလို့ပါကိုရောကောင်းကြီးပင်ကဒီပရောရှင်ဘုရားထံမှာပါရင်နာပါ၏ကိုရောကောင်းကြီးနဲ့ပြီးဝတော်သောသခင်ယေရှုခရစ်တော်ကောင်းကြီးကောင်းခြင်းမင်္ဂလာနဲ့ပြည့်နေသောသူသခင်ယေရှုခရစ်တော်ကိုဒီသားနဲ့ဒီနှစ်ယောက်ရဲ့အသက်တာမှာရရှိထားပြီဖြစ်ပါတယ်။ဒီတော့ကျွန်တော်တို့ရဲ့အသက်တာဒီဖခင်ရဲ့ကောင်းခြင်းမင်္ဂလာနဲ့ပြည့်ဝသောသားနဲ့တမင်မိသားစုအိမ်တော်ဖြစ်ပါ၏။ကိုရောရှင်ဖခင်ရဲ့ချီးမြှောက်ခြင်းကိုခံရသောအိမ်တော်ဖြစ်ပါ၏။ကိုရောရှင်ဖခင်ရဲ့မျက်နာသာကိုပေးခြင်းခံရသောအိမ်တော်ဖြစ်ပါ၏။ကိုယ်တော်ရှင်ဖရာရဲ့ဘုန်းကိုယ်တော်ရှင်ဖရာရဲ့အလေးကိုယ်တော်ရှင်ဖရာရဲ့သက်တည်နဲ့ဒီနေ့အသက်ရှင်နေတဲ့အိမ်တော်ဖြစ်ပါသည်ဘုရောဘုရောကိုယေရှုခရစ်ဒူးယေကိုယ်တော်ရှင်ဖရာကျွန်တော်ပါမအတိုင်းဆောင်ရှိသောကိုယ်ရဲ့ချစ်ခြင်းမေတ္တာတို့ဒီတီတာဒီတွင်တယောက်ပေါ်မှာဘုရောတော်ဘုန်းဒီခါလာသူတို့ပေါ်မှာဘုရောပြည့်ပြည့်ရဲ့ရှာရှာရဲ့ကိုယ်တော်ရှင်ဖရာဖြစ်ပြီးသာပြီဖြစ်တဲ့အတွက်ကိုရောကိုယေရှုတဲ့။ဖာပြာတို့တရားကိုတရားချစ်ခြင်းမေတ္တာပြီး။ဩလူသားဆိုတဲ့မေတ္တာပေါ်မှာမမူတည်ပဲနဲ့ကိုရောရှင်ဖရာရဲ့မေတ္တာနဲ့တရားကိုတရားချင်းဒီကလာဖာပြာတို့ရဲ့ချစ်ခြင်းမေတ္တာကိုလူတွေမြင်တဲ့အခါမှာကိုရောကိုယေရှုနဲ့ပါမိချောင်းကိုရောဘုံတင်စားခဲ့တယ်။သူတ
ဘုရားရဲ့နာမ၌လူရည်စွာသင်စကားအနံစုတော်မှာ၏အာမင်